Hello everyone. ကျမတို့အပတ်စဉ်စနေတနင်္ဂနွေမနက်9နာရီတိုင်းမှာတင်ဆက်ပေးနေတဲ့ MI Radio ရဲ့ Bookshelf Poem Edition အစီအစဉ်ကနေပြီးတော့ကြိုဆိုလိုက်ပါရရှင်။ကျမကတော့ Jessica Dada ဖြစ်ပါတယ်။ဒီတစ်ပတ်မှာတော့ကျမတို့တွေနာမည်ကျော်အင်္ဂလိပ်စာရေးဆရာမနဲ့ကဗျာဆရာမဖြစ်တဲ့ Emily Bronte ရဲ့ The Night is Darkening Around Me ဆိုတဲ့ကဗျာလေးကိုကျမဖတ်ပြပေးချင်ပါတယ်။Well, hello again and welcome to Bookshelf Poem Edition. I am Jessica Dada and the poem we'll be reading today is The Night is Darkening Round Me by Emily Bronte. So as usual, let's learn a little bit about the poet first before we dive into their creation. ဒီကဗျာလေးကိုရေးသားခဲ့တဲ့ Emily Bronte ကတော့အင်္ဂလိပ်စာပေလောကမှာပြောင်းစမတ်တင်စီလောက်တဲ့လက်ရာကောင်းတွေကိုရည်သားဖန်တီးခဲ့တဲ့သူပဲဖြစ်ပါတယ်။သူကတော့ကျမတို့မြန်မာနိုင်ငံကပြည်သက်တဲ့အကောင်းဆုံးအင်္ဂလိပ်ဝိတ္ထုတပုတ်ဒီဝိတ္ထုတွေရတပုတ်ဖြစ်တဲ့ Wuthering Heights ဘာသာပြန်တာဝလီတန်ကုန်းပေါ့နော်။လေတန်ကုန်းကိုရည်သားခဲ့တဲ့သူအနေနဲ့သိကြမယ်လို့ထင်ပါတယ်။ Emily Bronte ကို1818ခုနှစ်ဇူလိုင်လ30ရက်နေ့မှာအင်္ဂလန်နိုင်ငံ Yorkshire ပြည်နယ် Thornden ရွာမှာမွေးဖွားခဲ့ပြီးတော့အသက်ရှင်ကျန်ရစ်တဲ့ Bronte မောင်နှမ4ယောက်ထဲကဒုတိယမြောက်အငယ်ဆုံးတယောက်လည်းဖြစ်ပါတယ်။သူကသူ့ရဲ့စာပေလက်ရာတွေကိုကလောင်နာမည်ဖြစ်တဲ့ Alice Bell အောက်ကနေထုတ်ပေးခဲ့ပြီးတော့သူ့ရဲ့အထင်ကြီးလက်ရာတစ်ခုဖြစ်တဲ့ရှုပ်ထွေးတဲ့အချက်ဂလဲစားခြေတာနဲ့လူမှုစင်တန်းကြောင်းကိုဖော်ပြထားတဲ့ဒီ Wuthering Heights ကိုလည်း Yorkshire Moors ကိုနေရာကိုတည်ပြီးတော့ရေးဖွဲ့ခဲ့တာပဲဖြစ်ပါတယ်။ Emily Bronte ကဆိုလို့ရှိရင်အနေအေးပြီးတော့တီးသက်နေသက်တဲ့သူဖြစ်တဲ့အတွက်ကြောင့်မလို့အဲ့အချိန်တုန်းကဆိုလို့ရှိရင်အင်တာဗျူးတွေနဲ့စာဖတ်ပွဲတွေမှာပေါ်လာဖို့အတွက်ရန်ခဲရင်ပါတယ်။ဒါပေမဲ့လည်းအမလီရဲ့ကလောင်အရေးအသားကတော့အလွန်အစွမ်းထက်ပြီးတော့စမ်းသစ်တယ်။ပြီးတော့ဆွေးဆောင်မှုရှိပြီးတော့စိတ်အာရုံကိုလွှမ်းမိုးနိုင်တဲ့အတွက်ကြောင့်မလို့သူ့ကိုစာပေလောကရဲ့ဉာဏ်ကြီးရှင်တစ်ယောက်ကိုလည်းတယောက်လို့လည်းတင်စားခဲ့ကြပါတယ်။ဝိတ္ထုရဲ့အပြင်အမလီယာဆိုလို့ရှိရင်သူ့ရဲ့ညီမတွေဖြစ်တဲ့ Charlotte နဲ့Anne တို့ ਨੇ ပူးပေါင်းပြီးတော့လေကဗျာရေးသားခဲ့ပြီးတော့ Poem by Cara, Alice and Acton Bell ဆိုပြီးတော့ထုတ်ဝေခဲ့ပါတယ်။အဓိကတော့ဆိုတာကတော့ Emily ရဲ့အမအကြီးဆုံး Charlotte ရဲ့ကလောင်နာမည်ဖြစ်ပြီးတော့ Jane Eyre Whittu နဲ့လူသိများတဲ့သူဖြစ်ပါတယ်။ Acton Bell ကတော့ Emily ရဲ့ညီမ Anne ရဲ့နာမည်ဖြစ်ပြီးတော့ Agnes Grey နဲ့ The Tenant of Wildfell Hall စတဲ့နာမည်ကြီးဝိတ္ထုရဲ့ဝိတ္ထုတွေကိုရေးသားခဲ့တဲ့သူပဲဖြစ်ပါတယ်။Emily တို့ညီမတွေကိုအဲ့အချိန်တုန်းကသူတို့ရဲ့စာပေလက်ရာတွေရဲ့အရေးချင်းကိုပဲကြည့်ပြီးတော့ဝေဖန်ခံခြင်းနဲ့အတွက်ကြောင့်မလို့အခုလိုမျိုးကလောင်နာမည်တွေကိုတခြားနာမည်တွေပြောင်းပြီးတော့ရေးထားတုံးခဲ့တာလည်းဖြစ်ပါတယ်။ Emily ကသူနေထိုင်တဲ့ပတ်ဝန်းကျင်ကရေလူညဉ့်ညမ်းနဲ့အတွက်ကြောင့်မလို့ကျမကြီးချူချာခဲ့ပြီးတော့1948ခုနှစ်ဒီဇင်ဘာလ19ရက်နေ့အသက်30အရွယ်မှာတော့ဆုံးမခဲ့ပါတယ်။ကဲဒါဆိုလို့ရှိရင်ကဗျာဆရာအကြောင်းကိုလည်းပြောပြပြီးပြီဆိုတော့နောက်အပိုင်းလေးမှာကဗျာလေးကိုစဖတ်ကြမယ်နော်။All right, time to read our poem. This is The Night is Darkening Round Me by Emily Bronte. The night is darkening round me. The wild winds coldly blow. But a tyrant spell has bound me, and I cannot go. The giant trees are bending, their bare boughs weighed with snow.The storm is fast descending, and yet I cannot go. Clouds beyond clouds above me, wastes beyond wastes below. But nothing drear can move me. I will not, cannot go. That is The Night is Darkening Round Me by Emily Bronte. We'll discuss about the meaning of the poem in the following section.Okay, back to our poem. The night is darkening round me, the wild winds coldly blow, but a tyrant spell has bound me, and I cannot go. ကဗျာလေးရဲ့အစမှာတော့အမ်လီယာသူစာဖတ်တဲ့သူတွေကိုမောင်မတ်ပြီးတော့အုံမိုင်းနေတဲ့မြေကွင်းတစ်ခုအပုံဖော်ပြချင်တဲ့အတွက်ကြောင့်မလို့ The night is darkening round me ဆိုပြီးတော့သူ့အနာအတဝိုက်ကနေပြီးတော့မောင်မဲလာတဲ့ညအဖြစ်ပြောင်းလဲလာတာကိုမြင်နေရကြောင်းရေးဖွဲ့ခဲ့ပါတယ်။ဒီရေးသားထားတာကစာဖတ်တဲ့သူတွေကိုထိတ်လန့်စရာကောင်းတာတစ်ခုခုဖြစ်တော်မယ်ဆိုတဲ့အတွေ့အကြုံဝင်စီပါတယ်။ဒီနောက်မှာတော့သူကလေရိုင်းနေရရန်အေးစိတ်နေအောင်တိုက်နေတဲ့စာဖတ်သူတွေကိုမောင်မိုက်အေးဆက်နေရတဲ့
မောင်မိုက်အိဆက်နေတဲ့နေရာကိုမြင်ရောင်စီပြီးတော့မတတ်မတာဖြစ်စီပြီးတော့အဲ့နေရာကနေထွက်သွားစီလိုတဲ့စိတ်ကိုဖြစ်ပေါ်လာစီပါတယ်ဒီအခြေအနေကိုရောက်နေပြီမဲ့ tyrant spell ဆိုတဲ့အင်အားကြီးတဲ့အရာတကောသူ့ကိုစွဲထားတဲ့အတွက်ကြောင့်မသူကထွက်သွားလို့မရဘူးအဲ့အကြောင်းကိုလည်း I cannot go ဆိုပြီးတော့သူ့ရဲ့စိတ်ဆန္ဒအတိုင်းသွားလို့မရဘူးဆိုပြီးတော့နှစ်ခါပြန်ပြီးတော့ emphasize တော့ပြီးတော့ပြောထားတယ်သွားချင်တိုင်းသွားလို့သူမရဘူးသူ့ကိုစွဲထားတယ်သူက Emily ကအေးဆက်မောင်မိုက်နေတဲ့နေရာကနေထွက်သွားလို့ပြီမဲ့ထွက်သွားလို့မရဘူးဆိုပြီးတော့ခုပထမဦးဆုံးကပြလေးရဲ့ဘိုက်လေးမှာရေးပြထားတာပဲဖြစ်ပါတယ် Well hello this is MI Radio and we're talking about the meaning of the poem meaning behind the poem The Night is Darkening Round Me by Emily Bronte So let's carry on The giant trees are bending their bare boughs weighed with snowThe storm is fast descending, and yet I cannot go. ကဗျာရဲ့ဒုတိယမြောက်စာပိုက်မှာတော့အရှိပိုင်းမှာကြုံရတဲ့အေးဆက်မှုတွေပိုဆိုးတဲ့အရာရောက်ရှိလာမှာဖြစ်ပါတယ်။သူရောက်နေတဲ့နေရာမှာနှင်းမုံတိုင်းကပြင်းပြင်းထန်ထန်တိုက်နေတဲ့အတွက်ကြောင့်မလို့သစ်ပင်အကြီးကြီးတွေဆိုလို့ရှိရင်သူ့ရဲ့သစ်ကိုင်းတွေမှာနှင်းနေပိနေတဲ့အတွက်ကြောင့်မလို့ကိုင်းညွတ်နေတဲ့နှင်းမုံတိုင်းကလည်းအခြေအနေပိုဆိုးနေပဲဗိမဲ့လေသူကထွက်ခွာသွားလို့မရဘူးဆိုပြီးတော့ညှိတာထားပါတယ်ဒီစာပိုက်ကိုဖတ်တဲ့သူတွေကလည်းလူတယောက်ကနှင်းမုံတိုင်းအောင်မှာအချိန်ကြာကြီးမနေနိုင်ဘူးဆိုတဲ့ဟာကိုသိနေတဲ့အတွက်ကြောင့်မလို့ဖတ်ပြီးတော့ထိတ်လန့်တဲ့ခံစားချက်ကိုရရှိမယ်လို့လည်းထင်ပါတယ်။ဒါအပြင်ဒီကပြောင်ရေးတဲ့သူကဘလို့အရာမျိုးအောက်မှာရှိနေတာမလို့ဘလို့အရာမျိုးရဲ့ဆွဲထားခြင်းကိုခံနေရတာမလို့ထွက်သွားလို့မရနေရလဲဆိုတာကိုလည်းသိချင်နေကြပါလား။ This is MI Radio's bookshelf poem edition. All right, let's now learn the meaning behind the final part of the poem. Clouds beyond clouds above me, wastes beyond wastes below, but nothing drear can move me. I will not, cannot go. ဒီနောက်ဆုံးအပိုင်းမှာတော့ Emily ကတိမ်တွေကသူ့ရဲ့ပုံမှာရှိနေပြီးတော့သူ့ရဲ့အောက်မှာတော့ဆုံပြပစ္စည်းတွေရှိနေတာကိုရေးထားတဲ့အတွက်ကြောင့်မလို့သူကကောင်းကင်ဘုံနဲ့ငရဲနှစ်ခုကြားမှာယက်နေတယ်ဆိုတဲ့ပုံပုံပေါ်ထားတာပဲဖြစ်ပါတယ်။တချို့လေ့လာတဲ့သူတွေကတော့စာရေးသူကတိတ်ဆုံးပြီးတဲ့နောက်မှာမျောနေတဲ့အခြေအနေကိုရောက်နေတဲ့အတွက်ကြောင့်မလို့ကောင်းကင်ဘုံနဲ့ငရဲကိုမြင်နေရတာဖြစ်ပြီးတော့လုံလို့မရဘူးဖြစ်တယ်ဆိုလို့လည်းတချို့ကယူဆကြတာဖြစ်ပါတယ်။ဒီနောက်မှာတော့ဘယ်ရာကမှငါ့ကိုသွားလို့မီသွားလို့ရအောင်မလုပ်ပေးနိုင်ဘူးလို့ဆက်ပြောပြထားပြီးတော့ကဗျာစာဆုံးကဗျာဆက်စာချင်းမှာတော့ငါထွက်သွားလို့မရဘူးကနေသွားလို့မရဘူးဆိုတော့ကိုသိတာကြောင့် I will not ဆိုပြီးတော့ကိုပိုင်စန္ဒနဲ့ကိုသူကမသွားဖို့ကိုဆုံးဖြတ်လိုက်တယ်ဆိုပြီးတော့ကဗျာနောက်ဆုံးမှာတော့ပြောင်းထားပါတယ် I cannot ကနေ I will not ဆိုပြီးတော့ပြောင်းနေတာပါတယ်ဒီနေရာမှာစာရေးသူကပြဿနာတွေကြောင့်သူ့ရဲ့စိတ်ဝိညာဉ်ကိုလွှမ်းမိုးတာကိုလက်မခံဘဲနဲ့ဒဏ်ခံနိုင်တာနဲ့ခေါင်းမာတာစာရှိရဲ့စိတ်အနေထားလေးတွေသူ့မှာရှိနေတာကိုတွေ့ရတာပဲဖြစ်ပါတယ် All right The night is darkening round me ကဗျာလေးရဆိုလို့ရှိရင်စာဖတ်တဲ့သူတွေကို Emily ကသူ့နဲ့အတူနေရာတနေရာကိုဆွဲခေါ်သွားပြီးတော့ကြောက်เสียကောင်းပြီးအနေရရှိတဲ့နေရာကိုရောက်နေတဲ့အတွက်ကြောင့်မလို့မွန်းချက်ပြီးတော့ကုကေရမဲ့နေရာကနေထွက်သွားလို့မရနိုင်တာကိုမြင်ရောင်တဲ့အထိပြောင်ရောက်အောင်ရေးဖွဲ့ထားတဲ့လက်ရာတစ်ခုပဲဖြစ်ပါတယ်ဒီကဗျာလေးကို1838ခုနှစ်နိုဝင်ဘာလမှာရေးသားခဲ့တာဖြစ်ပြီးတော့ Emily ကသူ့ရဲ့ညီမဖြစ်သူ Anne တို့နှစ်ယောက်ငယ်တုန်းကအတူတူရေးကြခဲ့တယ်အတူတူရေးခဲ့ကြတယ် Gondol ဆိုတဲ့စိတ်ကူးရဲ့နေရာမှာအခြေတည်ထားတယ်လို့တွေ့ရပါတယ်ဒါအပြင်ဒီကဗျာကိုရေးပြခဲ့တဲ့နောက်ခံအကြောင်းရင်းကိုသိချာမသိပေမဲ့လည်းဒီ Gondol တဲ့ကဖြစ်ရတစ်ခုဖြစ်တဲ့ဇာလိုက်မင်းသမီးတယောက်ကသူ့ရဲ့ကလေးကိုစောင်းရာသည့်အချိန်တောင်မှထားခဲ့ပြီးတော့အသက်ဆုံးမစေတဲ့အကြောင်းမလို့ဒီဇာလိုက်မင်းသမီးကဒီဖြစ်ပျက်ကိုကြည်လဲမကြည်နိုင်သလိုထွက်လဲမထွက်သွားနိုင်ပဲတစုံတစ်ခုကတစုံတစ်ခုကြောင့်ပိတ်လောင်မိနေသလိုဖြစ်တယ်ဆိုပြီးဖော်ပြထားတယ်လို့လည်းပြောကြပါတယ်။ဒါပေမဲ့လည်းဒါတွေကတော့လောထင်မြင်ချက်တွေပဲဖြစ်ပါတယ်။ကြပြားရဲ့နောက်ခံဇလန်းကိုတော့ဘာလဲဆိုတာအတိအကျတော့အခုတည်းကကျွန်မတို့ရှောင်ပွေးနေစေပဲဖြစ်ပါတယ်။ဘာဖြစ်ဖြစ်ဒီကြပြားကတော့ Emily ရဲ့စိတ်ကူးပညာတွေကိုထိမိတဲ့ခံစားချက်တွေရေးသားတွေဖော်ပြထားတဲ့ကြပြာကောင်းတစ်ပုဒ်ပဲဖြစ်ပါလိမ့်ရှင်။အဲ့တော့ကြောင့်မလို့လေဒီကြပြာလေးကိုကြိုက်နှစ်သက်ကြလိမ့်မယ်လို့ပြောလင်ပါတယ်။ And that is the end of our show. Thank you for choosing to spend your time with us. I hope it was worth it. Again, I am Jessica Dada and this is MI Radio. See you next time. Bye. MI Radio.
Happy weekend, my beautiful listeners. အားလုံးပဲမင်္ဂလာပါရှင်ကျမတို့ MI Radio ရဲ့ Bookshelf Poem Edition ကနေပြီးတော့ကြိုဆိုပါရစေ။ကျမကတော့ Jessica Dora ဖြစ်ပါတယ်။ဒီနေ့မှာဖတ်ပြဖို့အတွက်ရွေးချယ်ထားတဲ့ကဗျာလေးကတော့ပရိသတ်တွေနဲ့ရင်းနှီးနေလောက်ပြီးဖြစ်တယ်။ကဗျာဆရာ Su She ရေးဆက်ထားတဲ့ Prelude to Water Melody ပဲဖြစ်ပါတယ်။ဒီကဗျာလေးကို Su She ကသူ့ရဲ့ညီဖြစ်သူ Su Jet နဲ့ရဲ့ခုနှစ်နှစ်တာပြောက်ခွေသွားမှုအပေါ်မှာအခြေခံပြီးတော့ရေးသားထားတာဖြစ်ပါတယ်။ဒီကဗျာလေးထဲမှာကဗျာဆရာရဲ့ဝမ်းနည်းမှုနဲ့ပျော်ရွှင်မှုအပေါ်မှာထားတဲ့သဘောထားနဲ့တာယာမှုကိုနှစ်တက်တကြောင်မလို့လွတ်လပ်ခြင်းကိုမျက်နှာပုံပြင်သူ့ရဲ့ညီငယ်ပေါ်မှာထားရှိတဲ့ဖခင်မေတ္တာကိုပါတွေ့မြင်ရပါတယ်။ပရိသတ်တွေအနေနဲ့ဒီကဗျာလေးကိုရေးသားသင်ထားတဲ့ကဗျာဆရာစုရှစ်အကြောင်းကိုရင်းနှီးနေလောက်ပြီဆိုတာသိပြီမယ်မသိသေးတဲ့အချက်တချို့ကိုပြောင်းဖတ်ပြခင်မှာနည်းနည်းလောက်ဝင်ပြပေးချင်ပါတယ်။အကျော်အကြောင်းဆုံးတရုတ်ကဗျာစာဆိုတွေတဲ့ကတယောက်ဖြစ်တဲ့စူးရွှေဟာဆိုလို့ရှိရင်သူ့ရဲ့စုံမင်းဆက်လက်ထက်မှာလည်းလူသည့်အများဆုံးကဗျာဆရာတယောက်ဖြစ်ခဲ့ပါတယ်။စူးရွှေဟာကဗျာဆရာလက်ရည်လာပညာနဲ့နိုင်ငံရေးသမားအဖြစ်ချီကဗျာမျိုးစားကိုလည်းအဓိကပြန်လည်ပြုပြင်ခဲ့တဲ့သူတယောက်ဖြစ်ပါတယ်။ချီကဗျာဟာစူးရွှေမပြုပြင်ကဆိုလို့ရှိရင်အချစ်နဲ့လူအင်စနာတွေကိုပဲအဓိကပုံဖော်တက်ပြီးတော့ဖြောပြတိဆက်သူတွေကတီဆူဆက်ဆူလေးရှိကြတာကြောင့်နိုင်ကြတဲ့စာပေမျိုးစာဖြစ်ခဲ့ပါတယ်။အဲ့ဒီအချိန်မှာဆုဆွတ်ကပုံမှန်ကနေကွဲထွက်တဲ့စာသားတွေနဲ့သူ့ရဲ့ဘဝအကြောင်းတွေကိုအဆက်ဆက်ပြီးကြပြောင်းကိုရေးဆက်ခဲ့ပါတယ်။အဲ့ဒီကြပြောင်းတွေရဲ့နောက်ခံစက်ကြောင်းတွေကအုံမင်းခြင်းနဲ့တိတ်ဆုံးခြင်းအပြင်အများပြည်သူဝန်ဆောင်မှုတွေရဲ့အရှုပ်အထွေးတွေကိုရေးဖွဲ့ထားတဲ့အတွက်ကြောင့်မလို့အဲ့ဒီခေတ်ကပရိသတ်တွေရဲ့နှစ်သက်အပြည့်မှုကိုရရှိခဲ့ပါတယ်။ပုံမိုလေးနက်ပြီးတော့ကြဲပြတ်တဲ့ချီကပြာကိုဖန်တီးခဲ့တဲ့သူအနေနဲ့စူးစွတ်ကမျိုးသားတွေလုံးလိရှိတဲ့အရာတွေဖြစ်ကြတဲ့အမဲလိုက်ချင်းကိုကပြာထဲမှာထည့်သွင်းရေးသားတဲ့အပြင်ဖျားရဲ့ဒသနာအတွေးခေါ်တွေနဲ့နိုင်ငံရေးပြည်ပြတ်တွေနဲ့ပတ်သက်တဲ့အရေးမော်လေးတွေကိုလည်းမကြာခဏပေါင်းဆက်ရေးသားတတ်ပါတယ်ဆူးစွတ်ကအရေးချင်းရှိဆုံးမကပြဆရာတယောက်အနေနဲ့သတ်မှတ်ခံခဲ့ရပေမဲ့လေသူ့ရဲ့နိုင်ငံရေးသမားဘဝကတော့အတော်လေးကံအကောင်ကံမကောင်ကြောင်းမလောက်ဖြစ်ခဲ့ရပါတယ်။1066ခုနှစ်မှာတော့သူကဝန်ကြီးချုပ်တယောက်ရဲ့ဥပဒေပြောင်းလဲမှုကိုစန့်ကျင်မိတဲ့အတွက်ကြောင့်မလို့နန်းတွင်းတရားရုံးကနေထပ်သွားဖို့အတွက်တွန်းအားပေးခံခဲ့ရပြီးတော့နေနေခံလွတ်ခနေနေတာလည်းပေးခံခဲ့ရပါတယ်။73နှစ်လုံးယာဒုချခံရပြီးတော့ဟန်ကျိုးမျိုး၊မီကျိုးမျိုး၊ရွှီကျိုးမျိုး၊ဟူကျိုးမျိုးအထိကျိုးလေးကျိုးလေးကျိုးအထိရွှေ့ပြောင်းပြီးတော့ခက်ခဲစင်းရဲစွာနဲ့နေထိုင်ခဲ့ရပါတယ်။သူ့ရဲ့ချီကပြားတွေမှာလည်းဒီလိုယာဒူးပြောင်းရွှေ့တာနဲ့အဆက်မပြတ်ခီးသွားရတဲ့အရာတွေအတွက်ကြောင့်မလို့ပင်မန်းပုံတွေကိုလည်းသူရေးသားခဲ့ပါတယ်။တခါတော့ကလည်းဟူကျိုးမျိုးမှာအုတ်ချုပ်ရည်မှုအနေနဲ့တာဝန်ထမ်းဆောင်စဉ်ကဒေသကပြည်သူတွေရဲ့စီးပွားရေးအခြေအနေခက်ခဲပုံကိုစာတမ်းတင်ပို့မိခဲ့တဲ့အတွက်ကြောင့်မလို့လေ3လလောက်အကျဉ်းအချခံရမှုပါတယ်အခုလို့ပင်မဆင်းရဲမှုတွေအများကြီးကြုံပြီးတဲ့နောက်မှာတော့ဟန်ကျိုးမျိုးကိုသူကပြန်လည်ရောက်ရှိခဲ့ပြီးတော့လစာမရရှိပေမဲ့လည်းဟန်ကျိုးမျိုးကိုသဘောကျနှစ်သက်ခဲ့ပြီးတော့အဲ့ဒီနေရာမှာသူ့ရဲ့နာမည်ကျော်ချီးကပြားတွေကိုအများကြီးရေးသားခဲ့ပါတယ်စူးစွတ်ရဲ့ကပြားစာသားတွေမှာအတိအကျတဲ့နာမည်တွေနဲ့နေရာတွေဖြင့်အဲ့ဒီအကြောင်းအရာတွေကိုမိတ်ဆက်ရှင်းလင်းပေးထားတဲ့မှတ်စုတွေပါဝင်တဲ့အတွက်ကြောင့်မလို့သူ့ရဲ့ကဗျာစာသားတွေကိုကိုရေးအထုပ်ပတ်တီအနေနဲ့လည်းဖတ်ရှုရပါတယ်။ဒီလိုရေးသားတာစုစုကိုတခြားကဗျာဆရာတွေနဲ့ကွဲထွက်စီပါတယ်။ကဗျာတွေအပြင်စုစုကထန်မင်းဆက်နဲ့စုတ်မင်းဆက်ရဲ့အလေးစားခံရဆုံးစာတန်းကြီးတာသူတယောက်ဖြစ်တယ်လို့ပဲအကောင်းဆုံးသောစကားပြေရေးသားသူ၈ယောက်တည်းကတယောက်လည်းဖြစ်ပါတယ်။All right, we'll start reading the poem in the next section, so stay tuned. Prelude to Water Melody by Su Shi. How long will the full moon appear? Wine cup in hand, I ask the sky. I do not know what time of year. It would be tonight in the palace on high, riding the wind, there I would fly. Yet I'm afraid the crystalline palace would be too high and cold for me. I rise and dance with my shadow I play. On high as on earth, would it be as gay? The moon goes round the mansion's red through gauze-draped window to shed. Her light upon the sleepless bed against man,
she should have no spite. Why then, when people part, is she oft full and bright? Men have sorrow and joy, they part or meet again. The moon is bright or dim, and she may wax or wane. There has been nothing perfect since the olden days. So let us wish that man will live long as he can, though miles apart, will share the beauty she displays. End of Prelude to Water Melody by Suzhou. All right, let's start exploring the poem. How long will the full moon appear? Wine cup in hand, I ask the sky. I do not know what time of year. Tit would be tonight in the palace of on high. Riding the wind, there I would fly. Yet I'm afraid the crystalline palace would be too high and cold for me. Digabiaguro, Susuka, wine wagu letema kainayene, but Roma labinago miyamale, supido kangi gominiane sachitavare. Digabiale, but massa down the jama, Susuka, Ludari, Buane, Laye bonsa mumu piaunabu, nine shabia tavare. Shake it yo nangama, lago, midazu piane sonsi jabu duane, a dratanamune, nostalgia nine, pompo, jabido, labiego, pioshemu, piane sonsi mune, sanare piuala niyama, tenzare and nine, don jabido, lava pi musolosheno, son shona, kamagaunane, non diara subido, yinu jara go to yavare. Eri namaro, susuka, kangi bune patapido, teja matirago, kangi buma solosheye, penny pesigo, yamira le subido, a dream winiga. Gaungimboga la ye tishimu janguro sinzani kebare. Lago, place of realms, sobio, a lo thing win, nunyene. Gaungimbonoga machine, sobido, yidangebare. Dinia lima, susuka, jamaru rigo, la ye, bajang yini machine bazi, mapiang levene, tabra tishine, pitti, mune, dilo jije canare, lane, tisachine, sanabu, piogangirapipare. Eri no maro. Susuka, Lee Hongo seen him, you know, Pianangi, me, Mene. Gongi Momoga, Nano, Gongi Momoga, Nano, a two solution, Yan Yin little, but Yan Inima, who jump me, me day, so you know, ye that are eh? Dinia Limaro, Gabiasia, ye low in Sanane, so ye, Jang Jamburego, do ya are eh? Susuke, Gabiaboma, Gababoma, she, Ganda Chapigo, John Lobido, Lidema, Pian Wenjin, Sananga, Tita, Tijania, would we have are eh? Gongi Bogo, Crystalline Palace, and Nine. စင်ကြယ်တန့်စင်မှုနဲ့တောက်ပမှုကိုဖော်ပြထားပါတယ်။ဆူဆူကသူ့မှာပြန်တန်းလို့တဲ့စိတ်ဆန္ဒရှိနေပြီမဲ့လေ။ကောင်းငင်ဘုံဘုံကထေဝလာတဲ့နန်းတော်ရဲ့အေးဆမှုကသူ့ကိုချိန်ချောင်းနေတယ်လို့ခံစားရတာအတွက်ကြောင့်မလို့သူကတွန်းဆုံနေပါတယ်။ဒီနေရာလေးမှာကျမတို့တွေကလူသားတွေရဲ့သဘောတဘာဝဖြစ်တယ်။ထူးခြားပြီးတော့ရင်သက်ရှုမောပွဲကောင်းတဲ့လေထဲမှာပြန်တန်းလာမျိုးကိုမျိုးတွေလိုလိုချင်တောင်းတ
ဟိုဝမှာအချို့သောခွင်လန်းတွေကအချို့သောခွင်လန်းတွေကိုတတိကြီးမှုတွေဟန်တားမှုတွေကြောင့်ဆုံးရှုံးခဲ့ကြရပါတယ်။ဒါကြောင့်မလို့ကျမတို့အနေနဲ့ဘဝမှာထိလန့်စရာကောင်းတဲ့အကျွေးကြုံတွေအကြောင်းအရာတွေကိုကြုံတွေ့နေရင်တောင်မှနောက်မဆုတ်ဖဲနဲ့ရရဝင်ရှေ့ဆက်ဆက်သွားနိုင်ပါစေလို့ဆုတောင်းမိချင်ပါတယ်။I rise and dance with my shadow I play. On high as on earth, would it be as gay? The moon goes round the mansion's red, through gauze draped windows to shed her light upon the sleepless bed. Against men, she should have no spite. အဲ့ဒီနောက်မှာတော့ဆုစွတ်က၄ရောင်နဲ့အရေးကြတာမဟုတ်လို့ရှိရင်ကဘာမေးဘူးဂျီပေါ်ကတီရှိမှုတစ်ခုနဲ့ကောင်းငင်ဘုံကောကအံ့ဩဖွယ်အရာတို့ကြတာတိမ်မွေ့တဲ့ကောက်ကုံမှုတစ်ခုအကြောင်းကိုပြောပြထားပါတယ်။ဆုစွတ်ကအရေးနဲ့အတူကခုရင်နဲ့စော်ကစားနေပြီးတော့အရေးကသူနဲ့အတူတူအဖို့ပြုတ်ပေးနေတာပေးနေတာကလွတ်လပ်ပြီးတော့ပျော်ရွှင်ရပြီးတော့လက်တွေ့ဘဝကြီးကနေပြီးတော့တက္ကနထွက်ပြေးသွားတဲ့ခိုက်တက်ကိုရည်ညွှန်းပြီးအဲ့ဒီကောက်ခုံမှုကလည်းလက်တွေ့ထပ်ပါလုံနေတဲ့အရာကိုလိုချင်တောင်းတနေတယ်ဆိုတဲ့ဥစ္စာကိုညွှန်းထားတာကိုတွေ့ရပါတယ်။ဒါအပြင်ရိတ်ဆိုတာကလည်းမှတ်ဉာဏ်နေလိုပါပဲ။ကျမတို့ရဲ့လှုပ်ရှားမှုပုံတွေကိုမှန်တစ်ချက်လိုအမြင်ရအောင်ပြသနေတဲ့အရာတွေဖြစ်ပါတယ်။ကောက်ခုံနေရင်းနဲ့စွတ်စွတ်ကကောင်းငင်ပုံပေါ်မှာတော့ဒီလိုနေရာမျိုးမှာမျိုးဒီလိုနေရာမှာမျိုးထပ်တူပျော်ရွှင်နေစရာကောင်းပါလားဆိုပြီးသိချင်နေတာကလူသားတွေရဲ့မသေးကြတဲ့အရာတွေနဲ့ပြောင်းလဲမှုတွေနဲ့ကြုံတွေ့ရရင်တော့မှပျော်ရွှင်မှုကိုတောင်းတကြတဲ့သဘောတဘာဝကိုတွေ့မြင်ရပါတယ်။
ဒီနေရာမှာတော့ဆွဆွကလရဲ့ကောင်းကင်ဘုရားခီးလမ်းကြောင်းကိုခုလို့ရေးသားဖွင့်ဆိုထားပါသေးတယ်။လဟာတကုတ်ရှင်လဲ့လေသူတယောက်လိုပဲကောင်းကင်ဘုရားကနေပြီးတော့နီယောင်ဆိုင်အိမ်ကိုလဲ့လေနေရင်းနဲ့ပိတ်ကျဲစားနေလုံထားတယ်ပဒင်းတကားကနေတစိအိမ်မရတဲ့သူတယောက်လဲလျောင်းနေတဲ့အိယာဘုကိုလင်းအောင်ကြပေးနေပြီးတော့ဖော်ပြပေးနေပါတယ်။ဒီနေရာမှာညအချိန်ရောက်ရှိနေတာတော့မှအေဂျင့်ဆောင်နဲ့မအိပ်ဆက်နိုင်ပဲနဲ့ပူပင်သောကတွေကိုခံစားနေရတဲ့အကြောင်းကိုတွေ့ရတယ်လို့ပဲ။လဟာအဲ့လိုအတွေ့ထဲမှာနစ်ဝင်နေတဲ့သူတွေတတလန်းဆွေးနေတဲ့သူတွေကိုတိတ်တဆိတ်အဖို့ပြုတ်ပေးနေတာကိုလည်းတွေ့ရှိရပါတယ်။ဒီလီပြထဲမှာဆူရှက်ကလကိုအမျိုးသမီးအနေနဲ့ပတ်ယူထားပြီးတော့သူမဟာလူသားတွေကိုမလို့တမစိတ်ဒါမှမဟုတ်လို့ရှိရင်မကောင်းတဲ့စိတ်မထားရှိကြောင်းကိုတွေ့ရပါတယ်။လဟာကျမတို့တွေရဲ့အိမ်မက်တွေထဲမှာအပြင်အထီးကျန်တဲ့အချိန်နဲ့တိတ်တဆိတ်လန်းတွက်နေတဲ့အချိန်တွေမှာအေဂျင့်နဲ့လရောင်နဲ့အတူတူဖော်ပြပေးနေတာပဲဖြစ်ပါတယ်။ဒီနေရာလေးကနေပြီးတော့လူသားတွေရဲ့ရှုပ်ထွေးတဲ့ခစားချက်တွေနဲ့အပြုတ်အမူတွေနဲ့စန့်ကျင်ဘက်ဖြစ်တဲ့လရဲ့မျက်နှာမလိုက်တတ်တဲ့အကြောင်းနဲ့မပြောင်းလဲတတ်တဲ့သဘာဝကိုဖော်ပြထားတဲ့အကြောင်းမလို့စိတ်သက်သာရရမှုနဲ့စိတ်အေးချမ်းမှုခစားချက်ကိုတွေ့ရှိရပါတယ် Why then when people part is she oft full and bright Men have sorrow and joy They part or meet again The moon is bright or dim and she may wax or wane There has been nothing perfect since the olden days. So let us wish that men will live as long as he can. Though miles apart, we'll share the beauty she displays. So sugar, ဒီနေရာမှာတော့လူသားတွေကြုံတွေ့နေရတဲ့မတိမြဲတဲ့ဆက်ဆံရေးတွေနဲ့လရဲ့မပြောင်းလဲတဲ့သဘောတဘာဝကိုရှင်းလင်းဖို့ပြထားပါတယ်။ကြပြအရှိပိုင်းမှာတော့လပြည့်နေတယ်ဆိုလို့ရှိရင်ပြန်လည်စုံစည်းကြရတဲ့သဘောဆိုပြီးတော့ပြောကြပေမဲ့လည်းလူတွေကတယောက်တစ်ယောက်ခွဲခွာနေရတဲ့အချိန်တွေမှာတော့ဘာကြောင့်များလကပြည့်နေပြီးတော့တောက်ပဆိုထိုးလင်းနေရတာလဲဆိုပြီးတော့မေးခွန်းထုတ်တာပါတယ်။ဒီနေရာမှာလူသားတွေစုံစည်းကြရတာဖြစ်ဖြစ်ကွဲကွာနေကြရတာပဲဖြစ်ဖြစ်ပုံမှန်တိုင်းတော်ဆိုလို့ရှိရင်လှုပ်ဆောင်သွားတဲ့လရဲ့တည်ငြိမ်တဲ့သဘောတဘာဝကိုတွေ့ရှိရပြီးတော့လူသားတွေရဲ့မတည်ငြိမ်မဲနဲ့အမျိုးမျိုးပြောင်းလဲနေတဲ့ခံစားချက်တွေနဲ့လုံးဝကာချနေတာကိုလည်းတွေ့ရပါတယ်။အဲဒီနောက်မှာတော့လူသားတွေတွေ့ကြုံကြရတဲ့ပျော်ရွှင်ခြင်းနဲ့ဝမ်းနည်းခြင်းအတူတူနေထိုင်ကြရခြင်းနဲ့ခွဲခွာကြရခြင်းအကြောင်းကိုပြောပြထားပါတယ်။ဒီခသားချက်တွေကမတည်ငြိမ်မဲနဲ့အမျိုးမျိုးပြောင်းလဲပုံကပေါ့ပုံကတော့လရဲ့အချိန်ကာလအလျောက်ပုံစံပြောင်းလဲပုံနဲ့တောက်ပါလိုက်တိမ်ကွယ်လို့မိန်မြောက်ပြောက်သွားလိုက်ဖြစ်ပုံနဲ့တူညီချောင်းကိုလည်းရည်သားထားပါသေးတယ်။ဒါကြောင့်မလို့လေကျမတို့တွေကဘဝမှာအနှိမ့်မြက်တက်ကြတွေကိုကြုံပြကြရမှာဖြစ်ပါတယ်။နောက်ဆုံးအနေနဲ့ကတော့ဆူဆွဟာဟိုးအချိန်ကဘယ်အရာကမှမပြီးပြည့်စုံပါဘူးဆိုတာကိုပြောပြထားပြီးတော့လလိုပဲထူးခြားတဲ့ဖြစ်တည်မှုတော်မှမပြီးပြည့်စုံတာကိုလူသားတွေနဲ့လအကြကမှချိတ်ဆက်ပြီးတော့ရေးသားခဲ့ပြီးတော့ဖတ်ရှုသူတွေအတွက်မျှော်လင့်ချက်တွေရှိလာစေတာပဲဖြစ်ပါတယ်။အဲ့ဒီနောက်မှာတော့ဆုစွကလူသားတွေတက်ရှိချမ်းမှာဖို့အတွက်စုမှုကောင်းတွေတောင်းပေးခဲ့ပြီးတော့မပြီးပြည့်စုံတဲ့မပြီးပြည့်စုံတာနဲ့ပြောင်းလဲမှုတွေကဘဝရဲ့အခြေခံကြတဲ့အစိပ်ပိုင်းတွေဖြစ်တဲ့တကြောင်လို့ကျမတို့တွေအနေနဲ့ဘဝကိုချစ်မြတ်လို့ပြီးတော့အကောင်းဆုံးနေထိုင်ကြဖို့ကိုတိုက်တွန်းနေတာဖြစ်ပါတယ်။ဒါအပြင်လူချင်းမိုင်းတွေအများကြီးဝေးကွာကြနေပြီပဲလေ။တဘာဝတရားရဲ့လှပမှုကိုအတူတူမျှဝေခံစားကြရင်လည်းနီးစပ်နိုင်တာကိုလည်းလကိုဥပမာပေးပြီးတော့ပြောပြခဲ့ပါတယ်။ဒီနေရာလေးကနေပြီးတော့သဘာဝတရားနဲ့အလှတရားအဖြစ်ဘဝကိုတန်ဖိုးထားတဲ့ကြဖို့နဲ့လူချင်းခွဲခွာနေကြရပေမဲ့လည်းကြံ့ကြံ့ခံတောင့်ခံထားကြဖို့တွေ့ရှိရမှာဖြစ်ပါတယ်။ Prelude to Water Melody ကပြားကို Soul မင်းဆက်ရဲ့အကောင်းဆုံးစာပေပညာရှင်ဆူးချက်ကရေးသားခဲ့ပြီးတော့ဒီကပြားဟာကောင်းမွန်လာတဲ့စာသားတွေနဲ့အဖို့တန်တာအကြောင်းတရုတ်နိုင်ငံမှာအတော်လေးကိုကြည်ကြည်ပြည့်ပြည့်နဲ့ပြန်နှံ့လျက်ရှိနေရမှာဖြစ်ပါတယ်။ဝိဘန်သူတွေဆိုလို့ရှိရင်ဒီကဗျာကစောင်းဦးလေရသည် mid ocean အတွက်အကောင်းဆုံးသောကဗျာတစ်ပုဒ်ဖြစ်တယ်လို့လည်းဆိုကြပါဗျ။ဘာကြောင့်လဲဆိုတော့လွန်ခဲ့တဲ့1056ခုနဲ့စောင်းဦးလေရသည်ပွဲတော်မှာဆူးချက်ကသူ့နဲ့ငယ်စဉ်ကတည်းကအတူတူကြီးပြင်းခဲ့ပြီးတော့အရန်ရင်းနေတဲ့ညီဖြစ်တဲ့သူဆူးချက်နဲ့ခွဲခွာနေရတဲ့အတွက်ကြောင့်မလို့ညဘာမှအိမ်မပျော်ဘဲနဲ့ရှိနေပါဗျ။သူတို့ညီကိုတယောက်ကအစိုးရအမှုဝန်တန်းတွေဖြစ်ကြတဲ့တရားမလို့တယောက်စီကိုလည်းတယောက်ကအလွယ်တကူလာရောက်လဲပတ်လို့မရခဲ့ပါဘူးအဲ့ဒါကြောင့်ပဲဆူးစစ်ကလာမင်းကြီးကိုငေးကြည့်နေရင်းနဲ့သူ့ရဲ့ညီချောင်းအပြင်သူ့ရဲ့ဘဝအနေရဲ့အတကြတွေကိုတွေးနေရင်းနဲ့ဝိုင်းနေနေတောက်ပြီးတော့ Prelude to Water Melody ဆိုတဲ့ဒီချီကပြကိုရေးဖွဲ့ခဲ့တာဖြစ်ပါတယ်ဒီကပြထဲမှာဆူးစစ်ကလူသားတွေရဲ့သဘောတဘာဝနဲ့ကံကြမ္မာပြောင်းလဲတဲ့တောက်ကိုလာကိုပြောပြနေပြီးတော့နှတ်ဆိုင်ပြီးတော့ရှုပ်ထွေးတဲ့ခံစားချက်တွေပျော်ရွှင်မှုတွေဝမ်းနည်းမှုနဲ့ကြွယ်ကွာမှုနဲ့ပတ်သက်တဲ့ကြေပြတ်တဲ့အတွေးခေါ်တွေပါပါဝင်တာပဲဖြစ်ပါတယ်
And that brings us to the end of our show, Bookshelf Poem Edition. I am Jessica Dada, and I hope you enjoyed the show. Again, you've been listening to MI Radio, and have a wonderful weekend. Bye. MI Radio.